ဒီပတ်စပရင်ကြည့်ရှုသူများမင်္ဂလာပါရှင်။ကချင်ပြည်နယ်ဗမော်ခရိုင်မုံမောင်မြို့နယ်မှာနောက်ဆုံးကြန့်ရှိနေတဲ့စစ်ကောင်စီရဲ့တပ်ဖြစ်သလိုဗမော်မြို့ခြေဆိုင်အမှတ်21စစ်စင်ရေးကိုယ်ကယ်မှုဌာနချုပ်စကခ21ရဲ့လုံခြုံရေးအတွက်အဓိကအရေးပါတဲ့ခမရ439တပ်ရင်းဌာနချုပ်ကိုကချင်လွတ်လပ်ရေးတပ်မတော် KRA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တဲ့အကြောင်းဒီတစ်ပတ်မှာကျွန်မကပြောပြပေးမှာပါ။ဗမော်မြို့ရဲ့အဓိကလုံခြုံရေးစခန်းဖြစ်တာကြောင့်စစ်ကောင်စီတပ်ဟာအင်အားရာပေါင်းများစွာနဲ့ကာလကြာရှည်ခုခံတိုက်ပွဲဝင်ခဲ့တဲ့ခမရ439ကို KRA ဦးဆောင်တဲ့ပူးပေါင်းတပ်ကဩဂတ်19ရက်နေ့မှာပြီးသက်သိမ်းပိုင်နိုင်ခဲ့ပါတယ်။ KRA အနေနဲ့မတ်လ9ရက်ကစတင်စစ်ရှိန်မြင့်ခဲ့တဲ့3390လို့လည်းခေါ်တဲ့စစ်စင်ရေးအတွင်းမှာစစ်ကောင်စီတပ်စခန်းကြီးငယ်200ကျော်ကို2လအတွင်းမှာသိမ်းပိုက်ရရှိခဲ့ပေမဲ့ခမရ439တပ်ရင်းဌာနချုပ်ကိုသိမ်းပိုက်နိုင်ဖို့ကတော့အချိန်အတော်ယူခဲ့ရပါတယ်။မတ်လ9ရက်ကစခဲ့တဲ့စစ်စင်ရေးမှာမိုးမောင်းမြို့နယ်တွင်းကတပ်စခန်းတွေတပ်ရင်းဌာနချုပ်တွေအများအပြားကို KRA ကသိမ်းပိုက်ခဲ့သလိုမေလမှာမိုးမောင်းမြို့ကိုလည်းသိမ်းပိုက်နိုင်ခဲ့ပါတယ်။ဒါပေမဲ့မြို့အနီးမှာကျန်နေတဲ့ခမရ439တပ်ရင်းဌာနချုပ်ကိုဆက်လက်ထိုးစစ်ဆင်ခဲ့ပေမဲ့သိမ်းပိုက်နိုင်ခြင်းမရှိဘဲအချိန်ချင်းထိုးစစ်ဆင်ခဲ့ရတာပါ။ဒါပေမဲ့ KRA ရဲ့ထိုးစစ်တွေဟာကချင်ပြည်နယ်မှာမိုးကောင်းခဲ့တဲ့ဇွန်ဇူလိုင်လတွေမှာတော့ခေတ္တရပ်နာခဲ့ရပါတယ်။ဇူလိုင်24ရက်နေ့မှာတော့ KRA ဦးဆောင်တဲ့ပူးပေါင်းတပ်တွေကမိုးမောက်ခမရ439တပ်ရင်းဌာနချုပ်ကိုတကြော့ပြန်ထိုးစစ်ဆင်တိုက်ခတ်ခဲ့ပါတယ်။တကြော့ပြန်ထိုးစစ်ဆင်တိုက်ခတ်ပြီးတလနီးပါအကြာမှာတပ်ရင်းဌာနချုပ်ကိုအပြီးသက်သိမ်းယူနိုင်ခဲ့တာပါ။စစ်ကောင်စီဟာခမရ439ကိုတပ်ရင်းတပ်ဖွဲ့12ခုလောက်စုဖွဲ့ကလေကြောင်းလက်နက်ကြီးပစ်ကူများစွာရယူပြီး KRA ပူးပေါင်းတပ်တွေရဲ့ထိုးစစ်ကိုခုခံခဲ့တာဖြစ်ပါတယ်။နောက်ဆုံးထိုးစစ်မှာ KRA ဟာအရခတတ်တော် AA KPDF တို့နဲ့ပူးပေါင်းထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ဆင်ရေးမှာ KRA ကိုရခတတ်ရင်ကရဲဘော်တွေလည်းစွန့်စွန့်ဆာဆာပတ်ဝန်းတိုက်ခတ်ခဲ့ကြပါတယ်။စစ်ကောင်စီတပ်ရဲ့အမှတ်21စစ်ဆင်ရေးကိုယ်ကယ်မှုဌာနချုပ်စကခ21လက်အောက်မှာရှိတဲ့ခြေလင်းတပ်ရင်၈ရင်၊ခြေမြန်တပ်ရင်၄ရင်၊စုစုပေါင်းတပ်ရင်12ရင်အင်အား600ကျော်နဲ့ခမရ439မကြရေးခုခံခဲ့တာလို့သိရပါတယ်။အဲ့ဒီတပ်ရင်တွေဟာမြကြည်နာဗမော်ကားလန်တလျှောက်နဲ့ဗမော်လွဲကျဲကားလန်တလျှောက်မှာရှိတဲ့တပ်ရင်တွေပါ KRA ရဲ့ Master 9ရက်ကစတဲ့ထိုးစစ်မှာအထိနာတာကြောင့်တပ်ရင်းဌာနချုပ်တွေတပ်စခန်းတွေစွန့်ပြီးခမရ439မှာစုပေါင်းရရှိနေတာလည်းဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီရဲ့ခန်းစစ်ကိုစကခမှုကိုယ်တိုင်ကုတ်ကဲခဲ့တာပါ။ KRA ရဲ့ထိုးစစ်ကိုမခံနိုင်တော့တဲ့အချိန်မှာစကခမှုနဲ့ဒုဗျူဟာမှုတို့ဟာ August 19ရက်နေ့မနက်မှာစစ်သား120ကျော်နဲ့အတူဗမော်မြို့ဘက်ကိုဆုတ်ခွာထွက်ပြေးသွားကြတယ်လို့စစ်ရေးသတင်းရှင်းပြတဲ့အူကပြောပါတယ်။စကန်းစွန်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ကိုလည်းဗမော်9မိုင်နဲ့6မိုင်ကြားမှာ KRA ကကြားဖြတ်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်အထိထဏာခဲ့ရပြန်ပါတယ်။ဗိုလ်မှူးကြီးနော်ဘူးကခမရ439ဟာဗမော်ရဲ့အဓိကလုံခြုံရေးယူထားတဲ့စကန်းဖြစ်ပါတယ်။နောက်မိုးမောင်းမြို့နယ်ကိုလည်းထိန်းထားတဲ့စကန်းကြီးဖြစ်ပါတယ်လို့ပြောပါတယ်။ဗမော်မြို့မှာတော့စစ်ကောင်စီရဲ့စကခ21ဌာနချုပ်နဲ့တခြားတပ်ရင်း15ခုလောက်ရှိနေတယ်လို့သိရပါတယ်။ဒါပေမဲ့ဗမော်အခြေစိုက်တဲ့စကခ21လက်အောက်ခံတပ်ရင်းတွေထဲမှာခမရ439ကခန်းစစ်အများဆုံးဖြစ်ပါတယ်။ကျန်တက်ရဲ့အများစုကတော့လက်ယုံတက်အများစုပါ။ဒါကြောင့်ခမရ439တက်ရင်ဌာနချုပ်ကိုသိမ်းပိုင်နိုင်ခဲ့တာဟာ KRA အတွက်ကြီးမားတဲ့အောင်မြင်မှုဖြစ်သလိုစစ်ကောင်စီအတွက်တော့ကြီးမားတဲ့ဆုံးရှုံးမှုပါ။ဒါအပြင်ဗမော်ကိုဆက်ပြီးဖိအားပေးနိုင်တဲ့လမ်းပွင့်သွားတဲ့အနေအထားလို့လည်းဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒီတက်ရင်ဌာနချုပ်ကိုသိမ်းပိုင်နိုင်တာကြောင့်ဗမော်မျိုးရဲ့အရှိတ်ဘက်မျက်နှာစာပါပွင့်သွားပါပြီ။ဒါအပြင် KRA ပူးပေါင်းတပ်တွေကဗမော်မြို့အနောက်ဘက်စင်ခန်းတဒါနဲ့အရှိတ်မိုးမောင်းမြို့နယ်တို့ကိုလည်းသိမ်းပိုက်ထားပါတယ်။ဒါကြောင့်တောင်ဘက်မှာမန်စီမြို့နယ်အခြေဆိုင်ခမရ319တပ်ရင်းနဲ့ခမရ601တပ်ရင်းတို့သာကျန်ရှိတော့တာပါ။ CDM အရာရှိဗိုလ်ကြီးစင်ရော်ကလည်းဗမော်ရဲ့ရှေ့ကတက်လို့ပြောလို့ရတဲ့ခမရ439တပ်ရင်းဟာအရေးကြီးတာကြောင့်ဗမော်လွဲကျဲလန်းကစိန်လုံပြူဟာစခန်းကျပြီးနောက်ပိုင်းစကခ21စကခမှုကိုတိုင်ဦးဆောင်ပြီးခမရ439မှာတက်ဆွဲခက်စစ်ပြင်ခဲ့တာလို့ပြောပါရယ်ပုံမှန်အဖြစ်စစ်ကောင်စီတပ်ရင်းတစ်ခုကိုအခုလိုရက်ရှည်တိုက်ခိုက်စရာမလိုပေမဲ့စကခ21လက်အောက်ခံတပ်ရင်းတွေတက်မ88လက်အောက်ခံတပ်ရင်းတွေစုပေါင်းခက်စစ်ဆင်နေတာကြောင့်ခက်ခက်ခဲခဲတိုက်ခိုက်ခဲ့ရတာလို့သုံးသပ်ပါရယ် KIA အနေနဲ့လည်းဗမော်နဲ့မိုးမောက်ကြားထိန်းချုပ်ပြီးမှခမရ439ကိုတိုက်ခိုက်ခဲ့တာကိုတွေ့ရတဲ့အကြောင်းဗိုလ်ကြီးစင်ရော်ကပြောပါရယ်ခမရ439တပ်ရင်းဌာနချုပ်သိမ်းပိုက်တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကရာချီသေးဆုံးထိခိုက်ခဲ့တယ်လို့လည်းစစ်ရေးသတင်းရှင်းပြတွေကပြောပါရယ်စစ်ကောင်စီတပ်စီကနေလက်နက်မျိုးစုံရာချီသိမ်းပိုက်ရရှိပြီးတန်ကြပ်ကာရင်တစီတင့်ကားတစီကိုလည်း KRA ကသိမ်းဆည်းရရှိခဲ့တာပါတော်လန်ရေးတပ်တွေဘက်မှာလည်းထိခိုက်ကြဆုံးမှုတွေရှိခဲ့ပါရယ် KRA က2024ခုနှစ်အတွင်းမှာခမရ439တပ်ရင်းဌာနချုပ်အပါအဝင်မိုးမောက်မန်စီဖာကတ်ဝိုင်းမော်မြကြည်နာဆွန်ပရာဘုံတနိုင်းချီဖွေးဆော်လော်ဗမော်လိုက်စာအနီးတစ်ဝိုက်
Sare kachin bine ringa sikang si tasaka naya jogu. Sedai tingpai nagira pipare. Sikang si dodo sulogayare tasaka andre dayin tana jodui. Nemi didarigo bianle tu sisin takai tingpai nade a chain nemu. Mashido bau. Tabi sikang si taha pomom yoga sita sakandrigo. Ki an ega pero la daimalesura. Sutin yare a chain ni jayo dobi pipare. Akuso yin sikang si taha. Pomom yoga lejan sita sakandrigo. Gong janga yo shi janga ba siku bulu mayara bau. Tajang, Li Jang Gawe, Sikune Yika Bubilu Yabarore, Tabin Kia Yiga, Kamaya Lia Dongsa Kongo, Tengbi Yapai Dumawe, Amade Sidi Daye Usa Mune, PDF Bagapane Kia Yiruga, Sagai Dine Kachimbine Saka, Tijai Indo Pele Bumu Ting Dipori, Senweni Jababi, Kachin Sagai Medali Saka, the Beijing Mune, the Kulongole, Dolan Yita Duga, Tengbai Luni Pine Babi. Tajang, Pomom Yoga Sita Sakandrine, Mujina Mumachi, Saitem, Yapai Dine Sitanajo, Mapa Karuha, Wampa Peso, Chimokayame, Achini, Shalara Malasura, Saujiame, Achini, Bepiparishi. People spring a present in Sabini Japite, Purinthin, Sambasi Singuro, the Nanganuni, Manashina, Yichinama, the Sabini Rapiparishi.